အနုမောဒနာဆိုတာဝမ်းမြောက်ဖွယ်ရာဝမ်းမြောက်စရာစကားကိုပြောတာဝမ်းမြောက်တယ်လို့ပြောတာမဟုတ်ဘူးဒီကနေ့ကုသိုလ်ကောင်းမှုပြုကြလို့ပြုလုပ်တဲ့ပုဂ္ဂိုလ်တွေအတွက်ရှားရှိတဲ့ကောင်းကျိုးချမ်းသာအနေနဲ့ဝမ်းမြောက်စရာဖြစ်တယ်နော်ရသော်ပြကိုယ်တိုင်ကဒုက္ခပုံညံတာဥစ္စေယောလို့ဆိုတဲ့ကိုယ်တဏ္ဍမှာကုသိုလ်ကောင်းမှုစုမိဆောင်မိဖြစ်တာဟာချမ်းသာဒုက္ခအရာကြောင့်ဖြစ်တယ်ဆိုလိုတာကကုသိုလ်ကချမ်းသာမှုကိုပေးနိုင်ပေါ့ချမ်းသာဒုက္ခလိုလာရင်ကုသိုလ်ပဲလိုအောင်မှာဖြစ်တယ်ဒါကြောင့်ကုသိုလ်ကောင်းမှုလုပ်လိုက်တာဟာချမ်းသာခြင်းရဲ့အကြောင်းကောင်းမှုဖြစ်သည့်အတွက်ကြောင့်လုံပြီးသူလုံပြီးတဲ့ကုသိုလ်ရှင်တွေအလုံးဟာကောင်းကျိုးချမ်းသာရကြမှာဖြစ်လို့ဝမ်းမြောက်စရာကောင်းတယ်လို့နော်ပြောတာအနုမောဒနာဩဝါဒဆိုရတော့လိုက်နာကျင့်သုံးရမယ်အချက်လက်တွေကိုပြောတာမြတ်စွာဘုရားရဲ့အဆုံးအမစကားတွေမှန်တယ်ဩဝါဒဆိုတဲ့ဩဝါဒနဲ့အနုသာသနာနှစ်ခုစလုံးပေါင်းစပ်ပြီးတော့တစ်ခုနဲ့တစ်ခုမတူညီတဲ့အကြောင်းရှိတော့လည်းပဲတစ်ခုတည်းသုံးနိုင်မယ်ဆိုရင်တော့ဩဝါဒအနုသာသနာဆိုတာဘယ်လိုနေတဲ့နဲ့ဘယ်လိုထိုင်တဲ့နဲ့ဘယ်လိုတွေးတဲ့နဲ့ဘယ်လိုမတွေးတဲ့ဘူးမြတ်စွာဘုရားဟောတဲ့တည်းပဲပါလေဧဝံဝိတကေထမဧဝံဝိတကေထကိုဘဝမှာဘယ်လိုတော့တွေးပါဘယ်လိုတော့မတွေးသင့်ပါဘူးဆိုရလို့ဘယ်စကားကိုတော့ပြောတဲ့နဲ့ဘယ်စကားကိုမပြောတဲ့ဘူးဘယ်လို့ကိုလုပ်တဲ့နဲ့ဘယ်လို့ကမလုပ်တဲ့ဘူးလုပ်တဲ့နာနဲ့မလုပ်တဲ့နာခွဲခြားပြီးတော့မလုပ်တဲ့နာကိုရှောင်ဖို့လုပ်တဲ့နာကိုလုပ်ဖို့တိုက်တွန်းလို့ဆိုလမ်းညွှန်မှုပေးတာကိုဩဝါဒလို့ခေါ်ဩဝါဒလို့လည်းခေါ်တယ်အနုသာသနာလို့လည်းခေါ်တယ်တခါတည်းကသာသနာလို့လည်းသုံးတယ်ပေါ့ဣတံဗုဒ္ဓနာသာသနာလိုက်နာမဲ့အချက်သုံးခုဟောတဲ့အခါမှာမြတ်စွာဘုရားကသာသနာလို့သုံးတာတခါတည်းကကျတော့ဣတံဗုဒ္ဓနုသာသနီမြတ်စွာဘုရားရဲ့အနုသာသနာဆုံးမစကားပဲဖြစ်တယ်လိုက်နာရမယ်ဆိုတဲ့အချက်တွေကိုမြတ်စွာဘုရားကဘယ်လိုလမ်းညွှန်လေးရှိတော့ဆိုတတ္တမတိဟဧဝံသိက္ခိတပံဒါကြောင့်ဒီတိုင်းလိုက်နာကြပါပိဋကတ်ထဲမှာအဲ့ဒီတတ္တမတိဟပါတဲ့စကားလုံးတွေကိုစုလိုက်ရင်တော့စာအုပ်တော့ဖြစ်နိုင်တယ်နော်တတ္တမတိဟဧဝံသိက္ခိတပံဒါကြောင့်ဘယ်လိုလိုက်နာရမှာဖြစ်တယ်အဲ့တော့ပိဋကတ်သုံးခုစာအုပ်တွေကိုဖတ်ပြီးတော့သိက္ခိတပံလိုက်နာကျင့်သုံးရမယ့်အချက်တွေကိုမြတ်စွာဘုရားဟောတာပဲဖြစ်တယ်တော်များများရှိတယ်ဆိုနိုင်မယ်ဆိုတော့ဒီကနေ့သာသနာမှာသာသနာနဲ့မိခိုးဆက်ဆက်ပြီးတော့နေထိုင်ကြတဲ့သီလရှင်ဆရာကြီးဆရာလေးတွေမြတ်ဗုဒ္ဓရဲ့အဆုံးအမနဲ့အညီနေနိုင်မှုတွေဗုဒ္ဓဩဝါဒကိုပဲတဆင့်ပြောပြမှာဖြစ်ပါတယ်နော်ဘုန်းကြီးတို့ရဲ့ဩဝါဒမဟုတ်ပါဘူးဘုန်းကြီးတို့ကိုယ်တိုင်ကိုယ်ကလည်းမြတ်စွာဘုရားရဲ့အဆုံးအမနဲ့နေရတာဖြစ်ပါတယ်ဒါကြောင့်မြတ်စွာဘုရားရဲ့အဆုံးအမစကားကိုမှတ်သားဖို့ကိုယ်ရေးကိုယ်တာအတွက်အရေးကြီးတာကတစ်ခုအဖွဲ့အစည်းအတွက်အရေးကြီးတာကတစ်ခုနှစ်ခုမှတ်တဲ့နေပေါ့နော်ကိုယ်ရေးကိုယ်တာလိုက်နာရမယ်ဟာလည်းလိုက်နာမှာပဲဖြစ်တယ်အဖွဲ့အစည်းနဲ့နေတဲ့အခါမှာအဖွဲ့အစည်းဆိုတာဖွဲ့ထားသည်ဖြစ်စေဖွဲ့မထားသည်ဖြစ်စေသီလရှင်ဆိုတဲ့ခေါင်းစည်းအောင်မှာကိုရောက်နေပြီဆိုရင်
သီလရှင်နေလိုက်တာပဲကျင့်ဝတ်သိက္ခာလိုက်ရမှာပဲဖြစ်တယ်ဒါဖွဲ့စည်းလို့ပြောကိုယ်ကဖွဲ့ထားတာမဟုတ်ပါဘူးကိုယ့်ကိုနေတာပါဆိုလို့မရယဟန်လို့ဆိုလိုက်တာနဲ့တန်ခါဖွဲ့စည်းတဲ့ပါသွားပြီသီလရှင်လို့ဆိုလိုက်တာနဲ့သီလရှင်နေလိုက်တာပဲကျင့်ဝတ်တရားအလိုလိုတက်ရောက်မှုရှိသွားတယ်အဲ့ဒါကိုသတိထားပြီးတော့တချို့ကိစ္စကကိုရေးကိုတာကိစ္စမျိုးอ่ะတခုအဖွဲ့အစည်းနဲ့ပတ်သက်တာတခုပေါ့နော်အဲ့တော့နှစ်ခုသလုံးဟာသတိထားပြီးတော့လိုက်နာသင့်တယ်အဲ့တော့မြတ်စွာဘုရားဟောထားတဲ့သမဏတေညာသုတ်ဆိုတာရှိတယ်အဲ့ဒါမပြောခင်မြတ်စွာဘုရားကထို့တွေအပေါ်မြတ်စွာဘုရားရဲ့တပည့်တော်ကလေးဖြစ်တဲ့ဘိက္ခုဘိက္ခုနီဥပဒကဥပတိကအကုန်လုံးပါတယ်နော်လူအကြောင်းတရားဓမ္မတွေလည်းပါတယ်ရှေးတုန်းကတော့ဥပဒကကျရဏတော်ကိုကိုယ်စိတ်ကတဲ့အမျိုးသားဥပတိကကျရဏသုံးရကိုစိတ်ကကိုယ်ွယ်တဲ့အမျိုးသမီးတို့အကြောင်းပဲကနှစ်ဖွဲ့ဘိက္ခုဘိက္ခုနီအမျိုးသားယဟန်တော်တွေနဲ့အမျိုးသမီးဘိက္ခုနီတွေအဲ့ဒီဟာမြတ်စွာဘုရားရဲ့ပြိတ္တလေးရလို့ခေါ်တယ်အလုံးဟာတူညီတော့လိုက်နာရမယ်ချက်ရှိတယ်မြတ်စွာဘုရားရဲ့အဆုံးအမအောင်မြတ်စွာဘုရားကဒီပြိတ္တလေးပါကိုပဲတူညီတဲ့အနေထားနဲ့ဆန္ဒရှိခဲ့တယ်မှာကြခဲ့တာအာယုသင်္ခါရတုတ်ကိုကြည့်လိုက်အင်္ဂုတ္တတွေမှာပါတယ်သုဘမှာပြိဋိဝါဒတုတ်မှာကြည့်မြတ်စွာဘုရားပါမိတ်ခဲ့တယ်လေတို့ကိုပါမှားခဲ့တယ်လေဆိုတဲ့နေရာမှာမြတ်စွာဘုရားကအမျိုးသားယဟန်ပဲဖြစ်စေအမျိုးသမီးဘိက္ခုနီသီလရှင်ပဲဖြစ်စေအမျိုးသားဥပဒကပဲဖြစ်စေအမျိုးသမီးဥပတိကမှာပဲဖြစ်စေတညီဒီတော့မှားကြချက်ကတော့ဘာတော့ဆိုမြတ်စွာဘုရားဆုံးမနဲ့ပတ်သက်ပြီးတော့ကိုလိမ္မာရင်ကျေအောင်ထိမ့်သိမ်းဆောင်ရှောက်ကိုဆုံးမရမယ်ချင်းဆုံးမရမယ်ဝိနိတာဆိုတဲ့စကားလုံးကိုသုံးတာ training ပေးထားတယ်အမှန်နိုင်ငံမှာရှိတဲ့ထေရဝါဒဘိက္ခုဘိက္ခုနီတွေကသာသနာ့ဘောင်ဝင်လို့ရှိရင်အလွယ်တကူခွင့်ပြုကြတယ်မသင်္นานပေးတာမရှိဘူးမဟာယာနဂိုင်မှာရှိတဲ့ဘိက္ခုဘိက္ခုနီတွေကြတော့ရဟန်းဖြစ်ခြင်းတော့၄နှစ်သင်္นานတရားသူတို့တော့အထင်မသေးဘူးကိုရိယာဘိက္ခုနီတွေဟာ၄နှစ်သင်္นานတရားတယ်သူတို့အဲ့ဒီ၄နှစ်သင်္นานအောင်မှစာသင်တာမဟုတ်ဘူးအမှုအကျင့်အပြောဆိုချက်တင်လောက်တာကစာအကုန်လုံး training ယူရတယ်၄နှစ်သင်ပြီးတော့မှသင်္นานဆရာတွေကကျင့်နှလုံးလို့ထောက်ခံမှဘိက္ခုဘိက္ခုနီဖြစ်တယ်လို့ဆိုမဖြစ်ဘူးဒီမှာကျတော့ဘာ training မှမရှိဘူးကနေလာလျှောက်ကလေးဝတ်ပေးလိုက်တာပဲနော်ဝတ်ပေးလိုက်တဲ့အခါကျတော့ပင်ကိုကတရားတရားရှိတဲ့ပုဂ္ဂိုလ်ပင်ကိုကဇေယျကောင်းတဲ့ပုဂ္ဂိုလ်ဆိုရင်တော့ကောင်းပါတယ်ပင်ကိုဇေယျကိုမပြည့်မနဲ့ဝတ်လာတာတွေကြတော့ပြဿနာတက်တာပေါ့နော်ဘိက္ခုဆိုလေသူတို့၄နှစ် training ယူရတယ်၄နှစ်တောင်မှဆရာကထောက်ခံမှအဲ့တော့ဒီ၄နှစ်တာသင်္นานတက်နေတဲ့အချိန်မှာသူတို့ကစီကံကိုချိုးဖော်ရအောင်အဲ့ဒါတွေကအမှတ်တပဲအဲ့လိုအမှတ်ပေးတယ်မာဒနာဘိက္ခုနီတွေမှာခေါင်းမှာအပြောက်၃မြောက်ကျုံတဲ့အခါကျတော့အမှတ်တပဲကြည့်ဖို့ကောင်းတော့မငုံခိုင်းနဲ့ပေါ့အဲ့ဒီနှစ်ဖူးရဲ့အထက်နာမှာကောင်းမှာအပြောက်၃မြောက်ဆိုရင်အဲ့ဒါဘိက္ခုနီပဲအပြောက်တစ်ပြောက်တည်းဆိုရင်သဗ္ဗနေတွေပဲရှိသေးတယ်နှစ်ပြောက်ကျတော့ဘိက္ခုနီတတိယကျတော့ဘောရိတ္တ ordination လို့ခေါ်တယ်
သူတို့က30ရှိတယ်ကိုယ်ဝတ္တတဆင်ရံခဏတဆင်ဖျားလောင်ဖြစ်တဲ့ခံယူမှုတဆင်30တော့အဲ့ဒါကြောင့်မို့ခေါင်းမှာအပြောက်3မြောက်ရှိလို့ရှိရင်အဲ့ဒါဘိက္ခုနီပဲဘိက္ခုနီလို့တတ်မှတ်တယ်တော့အဲ့ဒီအပြောက်ကပဲအရောက်လာတာတော့ဆိုရင်ခုန training ပြီးလို့ရှိရင်ဟုတ်ရှိတော့ကတော့ကြပြဝိုင်းကြီးတော့ပြီးရှုပ်ပြီးတော့ကတ်လိုက်တာလို့ပြောတယ်အဲ့ဒါကြီးတွေကခဲအနေနဲ့ကျတော့မိလောင်ရကြီးတွေဖြစ်နေကြည့်မကောင်းပေါ့လေခုခင်မိလာတဲ့အခါကျတော့ဘာလို့တော့ဘုရားရှိခိုးအမွေတိုင်းလေးတွေထွန်းထားပြီးတော့အဲ့ဒီအမွေတိုင်းလေးလောင်တဲ့ခေါင်းကိုမိရှို့လိုက်တာပဲဆိုရင်အဲ့ဒါအပြောက်ကလေးတစ်ပြောက်ရနောက်တစ်ခါတစ်ပြောက်ချနောက်တစ်ခါတစ်ပြောက်ချအဲ့ဒါသူတို့လမ်းဆုံးအပြောက်3မြောက်ဗီယက်နမ်ပဲဖြစ်စေကိုရီးယားပဲဖြစ်စေတရုတ်သီလရှင်ပဲဖြစ်စေကြောက်တဲ့ခါကျတော့ကြည်အပြောက်3မြောက်ဆိုရင်ဘိက္ခုနီပဲသိကြပေါ့နော်အဲ့တော့သူ tradition နဲ့သူလုပ်ကြတာအဓိကကတော့ကျင့်သုံးလိုက်တာပဲမြတ်စွာဘုရားကဟောတယ်ဘိက္ခုပဲဖြစ်ဖြစ်ဘိက္ခုနီပဲဖြစ်ဖြစ်ဥပဒကပဲဖြစ်ဖြစ်ဥပဒိကမှာဖြစ်ဖြစ်ဆိုင်ရာဆုံးမသုံးသပ်ထားတဲ့အချက်တွေနဲ့ပတ်သက်ပြီးဝိနိဒာသင်္ကြန်ပြတာပြီးဖြစ်ရမယ်ဝိယတာစိတ်မှာဘာနဲ့သူဖြစ်ရမယ်ဓမ္မလို့ဓမ္မပฏิပန္နာမြတ်စွာဘုရားဟောတာတဲ့ကျင့်ရမယ်အကျင့်တရားဓမ္မအနုဓမ္မဓမ္မဆိုတာမတရားဖို့တရားအဲ့ဒီဓမ္မကိုရဖို့အတွက်အနုဓမ္မကိုကျင့်ပါအနုဓမ္မဆိုတာသီလသမာဓိပညာသိက္ခာ3ပါးကိုပြောတာသို့မဟုတ်မဂ္ဂင်8ပါးကိုပြောတာအဲ့ဒီအကျင့်ဒီဓမ္မအတွက်ဖြစ်တယ်အဲ့တော့ဘုန်းကြီးတွေကလိုက်နာတာတစ်မျိုးဘိက္ခုနီသီလရှင်တွေကလိုက်နာတာတစ်မျိုးဥပဒကတွေလိုက်နာတာတစ်မျိုးဥပဒကမတည်လို့မရှိဘူးနော်ဒီကျင့်စဉ်နဲ့ပတ်သက်လာဓမ္မနုဓမ္မပฏิပန္နာနဲ့ပတ်သက်လာအတူတူပဲဒါကြောင့်မို့ဓမ္မနုဓမ္မပฏิပန္နာအနုဓမ္မစာရီသာသနာတော်မှာလိုက်နာမယ်အကျင့်သုံးနဲ့အားလျော်စွာလိုက်နာကျင့်သုံးမှုရှိရမယ်နောက်ပြီးတော့မြတ်စွာဘုရားဟောထားတဲ့အဆုံးအမတွေကိုသင်ယူရမယ်သင်ယူပြီးတဲ့အခါကျတော့ပြန်ပြူဟောကြားရမယ်သင်ယူခြင်းတဆင့်ဟောကြားပေးခြင်းဒီလိုကိုလည်းလုပ်အောင်မယ်နောက်ပြီးတဲ့အခါကျတော့ဘုရားတရားတော်နဲ့ပတ်သက်ပြီးတော့စံကျင်မဲ့အတွေ့အမြင်တွေဖြစ်ပေါ်လာလို့ရှိရင်အကြောင်းကျိုးရှင်းပြပြီးတော့ဖြည့်ရှင်းဆုံးဖြတ်ရမယ်နောက်ဆုံးဤမှညတော့မြတ်စွာဘုရားရဲ့ပြမစရိယမဂ္ဂင်8ပါးအကျင့်ဆိုတဲ့ဒီလမ်းစဉ်ကြီးပုထုပုဒ္ဒံတကဘာလုံးကျဲပြန့်သွားကဘာမြေကြီးလိုပဲနေရီကျဲပြန့်သွားပြီးတော့ဘာဟုစေညာအများသိအောင်ကြာရှိစွာတည်ထအောင်လှုပ်ဆောင်ရမယ်လို့ဒါမြတ်စွာဘုရားရဲ့မျှော်လင့်ချက်ပဲမြတ်စွာဘုရားအဲ့ဒီမျှော်လင့်ချက်ဟာတညီတယ်စင်တန်ခွဲတာမရှိဘူးမြတ်စွာဘုရားအဲ့ဒီသုတ်တံကိုတေချာကြည့်လို့ရှိရင်ကောင်းကောင်းတွေ့ရမယ်အဲ့ဒါမြတ်စွာဘုရားရဲ့တပိတာဝကတွေတာဝိကတွေပုံမှာမျှော်မှန်းချက်ပဲဖြစ်တယ်အဲ့ဒီမျှော်မှန်းချက်ကိုငါတို့ပြည့်မြအောင်လုပ်ခဲ့လားနော်ပြည့်မြအောင်လုပ်ခဲ့လားတို့တတ်တဲ့တရားပြည့်မြအောင်ကြိုးစားမယ်ဆိုတဲ့စိတ်ကိုထားဖို့လုပ်ရတယ်ပေါ့နော်နောက်ပြောမယ်သမဏတင်ညာဆိုတာအင်္ဂုတ္တရနိကေတသက္ကနိဗ္ဗာန်ပါတယ်အားလုံးနဲ့သင်ထားတဲ့ပုဂ္ဂိုလ်တွေတွေ့ဖို့ရတယ်သမဏတင်ညာဆိုတာဥဒိပြောရအရင်လေးပြောပြမယ်လို့ဆရာလေးတွေလည်းဆိုင်နေလို့မှတ်တာသမဏတင်ညာသမဏဆိုတဲ့အမည်နာမကအမျိုးသားတွေသမဏအမျိုးသမီးတွေကြတော့သမဏီသို့တော့အမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်
တရထုံးစံအရနောက်ကတင်ကြီးနဲ့တင်ညာနဲ့တွဲလိုက်တဲ့အခါကျတော့တမနာတင်ညာတူညီတဲ့သုံးတမဏိတင်ညာလို့မသုံးဘူးနော်အလုံးကိစ္စဒရာကြနဲ့မှာပါတယ်အဋ္ဌိယပါတိတံပုမိဋ္ဌိဆိုတော့လေအဲဒီတော့လေတမဏိတင်ညာတမဏိတုပဝတ္တတင်ညာတမနာတင်ညာတမနာနံပဝတ္တတင်ညာတမနာတင်ညာအဲ့ဒါလေးကိုဒီနေ့ဩဝါဒအနေနဲ့မှတ်ထားဖို့ပေါ့နော်တကယ်လည်းတို့ရတယ်အဲ့ဒါတမနာတင်ညာဆိုတာတိရစ္ဆာန်တွေကိုတမနာလို့ခေါ်လို့ရလားရတယ်ဖေကုဏီလို့ခေါ်မလားရတယ်ပြမဏိလို့ခေါ်လို့ရမလားရတယ်အထောက်အထားရှိလားဆိုရှိတာပေါ့တဏှတိအမကြီးလူစားအမတ်တန်စာလေးရှင်ရဲ့ယန္နာဖြစ်သွားတာအလုံးသိနေတာပဲနော်ဆရာလေးတွေသင်တာအကုန်သိနေတာပဲတဏှတိမဟာမတ္တဝတ္ထုအချစ်လဲတဏှတိမကြီးကအမတ်ဝမစာတနည်းအားဖြင့်ဆိုရင်သူ့ကိုဆုချီးမြှင့်ထားတဲ့ယာယီပယင်ကံပယင်ဝစာနဲ့တရားနာအင်ကနေပြီးတော့ယာနာဖြစ်သွားလေယာနာဖြစ်သွားတဲ့အခါကျတော့ဘုန်းကြီးတော်မို့လိုက်ရဘူးသူယာနာဖြစ်ပြီးတော့ပြိဋိဘံဆန်သွားတယ်သင်္ကန်းတော်မို့လိုက်ရအဲ့တော့မိကုံနေပါတက်လာသူ့ကိုဘယ်လိုခေါ်မလဲအမကြီးလို့ခေါ်ရမလားအမကြီးလို့ခေါ်ရင်သူကယာနာဖြစ်နေပြီလေယာနာမို့ရသေးဘူးအဲ့ဒီမှာမြတ်စွာဘုရားအလင်ကတောစေပြီးတမန်စရိယာသူပါရိဝဋ္ဌတာပါရိနဲ့အလှပြင်ထားတာသူကျင့်တဲ့အသင်ကငြိမ်းချမ်းတဲ့အကျင့်ကိုကျင့်တာဖြစ်တယ်တမန်စရိယာဆိုနော်ငြိမ်းချမ်းတဲ့ကိလေသာငြိမ်းချမ်းတဲ့အကျင့်ကိုကျင့်တာဖြစ်တယ်ဒါကြောင့်သူဖေခုလို့လည်းခေါ်လို့ရမယ်ပပ္ပစိတာလို့လည်းခေါ်လို့ရတယ်သမဏလို့လည်းခေါ်လို့ရတယ်ပြမနာလို့လည်းခေါ်လို့ရတယ်အဲ့ဒါမြတ်စွာဘုရားဟောတဲ့စကားပဲနော်သူရှိတော်ကနေသူခုတာဖေခုတော့ခေါ်တာပါရဲ့ကိလေသာပိဋ္ဌတိတိကိလေသာကိုမဖြတ်ဘဲနဲ့ကျင့်ဝတ်တွေဖြတ်နေရင်ရောနော်တပတိရှင်ကကိလေသာပိဋ္ဌတိတိဖေခုကိလေသာတွေကိုဖယ်ရှားနိုင်မှဖေခုဒါပေမဲ့သူကဝိနည်းစိကနဲ့ဖောက်ဖြတ်နေတယ်ဘယ်လိုလုပ်ဖေခုခေါ်မှာနော်နာမည်များတာဖြစ်သွားတယ်ပေါ့အဲ့ဒါကြောင့်မလို့ကိုယ်ကိုအနှစ်သာရဖြစ်အောင်စိတ်အားတက်တာကိုယ်ကိုဆင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်တိမ်ငယ်စိတ်မမွေးနဲ့မြတ်စွာဘုရားသာသနာတော်မှာဒီဝတ်စာအတိကမဟုတ်စိတ်ဓာတ်ကအတိကဖြစ်တယ်အကျင့်ကအတိကဖြစ်တယ်အဲ့တော့အခုဒီသုတ္တမှာကြတော့သမဏတင်ညာသမဏိတင်ညာအမြဲတမ်းဒီအမှတ်တင်ညာမပြောက်အောင်ဘယ်လိုထိမ့်သိမ့်မလဲကိုယ်သမဏကိလေသာကိုငြိမ်းစေတဲ့ပုဂ္ဂိုလ်ဆရာလေးတွေဆိုရင်တို့တွေကိလေသာတွေကိုငြိမ်းအောင်ပါပေသမေတ္တိမကောင်းမှုအကုသိုလ်တွေကိုငြိမ်းသွားအောင်ငြိမ်းဝတ်သွားအောင်ကျင့်တဲ့အကျင့်ကိုကျင့်နေသူလို့အဲ့တော့ဟိုကလေးတွေပြောတာပေါ့စွန့်စားခံရင်ရမဖြစ်ကြနဲ့ပန်းချပြီးတော့မတတ်ကြနဲ့နော်ကိုသမဏဆိုတဲ့ဟိုတွေကိုတတိထားဖို့လိုအပ်တယ်ပေါ့နော်အဲ့ဒီရှိတိခါရှိစွန့်စားကကြွရင်လည်းပဲတိခါရှိရမယ်တိခါရှိရမယ်ငြိမ်းချမ်းရမယ်လူမဆန်ရအောင်အဲ့ဒီလိုဖြစ်အောင်မြတ်စွာဘုရားချက်သုံးချက်ပေးထားတယ်သမဏတင်ညာလုပ်ဖို့အတွက်ချက်သုံးချက်ပေးထားတယ်နံပါတ်1ကဝေဝနိယမိဣစုပကတောကိုဘွားကိုပြန်သုံးလိုက်ဝေဝနာဆိုတာဝိဝနာပဲဝိရုပောဝနောယတတိသမဝိရုပံဝနယတတိဝိဝနောဝိဝနတဘောဝေဝနိယဝနာဆိုတာရုပ်ပုံပန်းတတာနော်ဒီနေရာမှာပုံပန်းတတာဝိဆိုတာ
ဖြည့်ဆည်းထားတာနော်ကြည့်မကောင်းတော့လှုပ်ထားတာကြည့်ရောရှုရောဖြစ်တဲ့အနေလှုပ်ထားတာအဲ့ဒီမှာဆရာလေးဘဝဆိုတာကြည့်ကောင်းတဲ့ဘဝမဟုတ်ဘူးဘာဖြစ်လို့လဲဆိုရင်စပင်းနဲ့လာပြည့်ကြမရှိဘူးကရုံတုံးထားတာဒါဖြည့်ဆည်းလိုက်တာပဲနော်ကရုံတုံးလိုက်တာဖြည့်ဆည်းလိုက်တာပဲကိုယ့်ရဲ့အလှပကိုဆုံးလွတ်လိုက်တာနောက်အခြားလည်းပဲတူတူပဲနော်တရိရဝိဝဏခန္ဓာကိုယ်အနေနဲ့အလှပြည့်ကြပါမှမရှိတော့ပဂရိတိုင်းမျက်ခုံးမွေးလည်းဆွဲကြမရှိဘူးနှခမ်းနီလည်းစိတ်ဆိုးကြမရှိဘူးအဲ့တော့ဇွေကနေစပြီးတော့ဖြုတ်လိုက်တာအဲ့ဒါတရိရဝိဝဏလို့ခေါ်တယ်ရှုပ်ပြတ်သွားပြီဖြည့်ဆည်းထားတဲ့ရုပ်ပုံဖြည့်ဆည်းထားတဲ့ပုံတရံအဲ့ဒါကိုယ်စဉ်းစားရမှာနော်ငါတို့ဟာပုံဖြတ်ထားတဲ့ဘဝမှာနေတာသူများတွေတို့လှပလုပ်တဲ့ဘဝမဟုတ်ဘူးပုံဖြတ်ထားတဲ့ဘဝအဲ့ဒါကိုတရိရဝေဝဏိယလို့ခေါ်တယ်နောက်တစ်ခုကပရိခါရဝေဝဏိယအသုံးဆောင်ပစ္စည်းနဲ့ပတ်သက်လာလို့ရှင်တယ်တယောက်နဲ့ပဲလေထားပါတော့အခုအညိုဝဋ္ဌတို့ပညာဝဋ္ဌတို့နှစ်ခုစလုံးဟာလူတွေဝတ်တယ်လို့အစိမ့်အနီးရှောင်းဆုံးချဲထားတဲ့အဝမဟုတ်ဘူးနော်ပါဝုတယောက်နဲ့ပဲဖြစ်နေအဲ့ဒီတယောက်နဲ့ဝဋ္ဌဟာအဝတ်စားအသုံးဆောင်နဲ့ပတ်သက်ပြီးတော့ဆင်းဖြစ်ထားတယ်လို့အဓိပ္ပာယ်ရတယ်တန်ဖိုးနဲ့ပြတ်သွားတယ်ပိတ်အုပ်အယောင်လာဆိုထိုင်ဈေးကောင်းကောင်းရမယ်သီလရှင်အယောင်ဆိုးလိုက်ပြီဆိုရင်ဈေးကျသွားရင်မရှိတော့အဲ့ဒါတန်ဖိုးဖြစ်တယ်လို့ခေါ်တယ်ဆေးဆိုးလိုက်တဲ့အခါကျတော့အယောင်ကိုဖြစ်လိုက်တာလို့ခေါ်တယ်ဖြတ်တောက်ပြီးတော့ချုပ်လိုက်တဲ့အခါကျအထီးတွေကိုဖြစ်တယ်လို့ခေါ်တယ်အဲ့တော့ဆရာလေးတွေအဝတ်ကစူပါမားကတ်သွားရောင်းလို့ပါသေးပါရမဟုတ်ဘူးတံမိုးတွေရောဖြစ်ထားတယ်အစင်းရောင်ကလည်းဖြစ်ထားတယ်အထီးတွေကလည်းဖြစ်ထားတယ်ဖြစ်ထားတဲ့အဝတ်သုံးမျိုးကိုဝတ်လို့ဘိက္ခုလို့ခေါ်တယ်လို့ပဲဆရာလေးတွေလည်းအဲ့ဒါဘိက္ခုလို့ခေါ်ရရတယ်ဒီအဝတ်လို့ဖိနပတ္တတရဖိနပတ္တဆိုဖြစ်ထားတဲ့အဝတ်အဲ့ဒါကိုဝေယုံတယ်နော်ဘိက္ခုလို့ခေါ်တာအဲ့ဒါအဝတ်နဲ့ပတ်သက်ပြီးခေါ်တယ်အဲ့တော့မှတ်တအိုရကဝေဝဏိယမေအစ္စုပကတောကိုဆင်ញင်ကြည့်လိုက်ငါတို့ဟာသူများလို့လှပပပုံသဏ္ဍာန်မဟုတ်တော့ဘူးလှပမှုတွေအဝတ်စားလှပမှုကိုယ်ခန္ဓာလှပမှုကိုစွန့်လွတ်လိုက်ပြီးတော့အယုတ်ဆိုးအကြည်တန်တဲ့ဘဝကိုရောက်နေပြီအဲ့ဒါကိုပြောတာဝေဝဏိယမေအစ္စုပကတောကိုယ်ရတယ်လို့နှလုံးသွင်းပါတဲ့မြတ်စွာဘုရားဒါသမဏတေညာတစ်ခုပဲနော်သမဏတေညာတစ်ခုပဲအဲ့ဒါကိုမပြတ်စဉ်းစားရမယ်မပြတ်စဉ်းစားငါတို့ဟာလူအလားပါဘုရားလည်းမဟုတ်ဘူးအလားပါခန္ဓာကိုယ်မှာလည်းအလားပါမရှိဘူးအဝတ်စားမှာလည်းအလားပါမရှိဘူးတယောက်နဲ့ချဲထားတာဖြစ်တဲ့အတွက်ကြောင့်တို့တွေသည်ဝေဝဏိယဖြည့်ဆည်းထားတဲ့ရုပ်ပုံဖြည့်ဆည်းထားတဲ့အဝတ်စားနဲ့တို့တွေကနေထိုင်ကြတာဖြစ်တယ်ဒါစဉ်းစားပေးရမယ်တစ်ခုနောက်တစ်ခုစဉ်းစားရမှာပါတော့ပရပฏิပတ္တပေစီဝိကငါတို့ရဲ့နေစဉ်ဘဝဟာဒါနကောင်းမှုပြုတဲ့လှူတဲ့ပုဂ္ဂိုလ်တွေပေါ်မှာမိခိုးနေရတယ်ကိုယ်ကိုရှားစားရပါမဟုတ်ဘူးကိုယ်ပဲစံနဲ့ကိုယ်စားရမဟုတ်ဘူးကိုယ်ပဲစံနဲ့ကိုယ်စားကိုလှူတာစားတဲ့ဆိုအောင်တော့လှူထားလို့စားတာနော်ကိုယ်တိုင်ချွေးနဲ့သွေးနဲ့ရင်းနှီးပြီးရှားတာမဟုတ်ဆရာလေးတွေတွေးကောင်းတွေးမယ်အဖေနေဆိုရှောက်လိုက်ရတာအဝေးကြီးပါတယ်တပည့်တော်တို့လည်းချွေးတွေထွက်ပါတယ်ကိုယ်ကိုရှားတာရှားသည်ဖြစ်စေမရှားသည်ဖြစ်စေမြတ်စွာဘုရားကဒါနကောင်းမှုပြုရမယ်လို့တိုက်တွန်းထားတဲ့အသိရှိလို့လှူတာနှုတ်ဆိုကိုယ်ပါစားလက်ကပေးမှာဘယ်သူမှပေးဘူးလေ
ဖျားကသီလရှင်နေလူရတယ်ဆိုတဲ့အတိတ်ကောင်အမရှိလို့လူတာအဲ့တော့ပြောရမယ်ဆိုလို့ရှိရင်အဖိဆံကနာပဲဖြစ်ဖြစ်ကြောင်းလာကြွေးတာပဲဖြစ်ဖြစ်ဖျားပေးတာခရစ်ယာန်တွေကျတော့အဲ့ဒါအများရန်တွေးတယ်သူတို့ဘုရားသခင်ရဲ့ကျေးဇူးဆိုပြီးပါဠိရလဲဘုရားသခင်ရဲ့ကျေးဇူးဘုရားဘာသာမှာအဲ့လိုတွေးရမရှိဘူးမတွေးရဘူးလားဆိုတွေးရတယ်တွေးလို့ရတယ်ဘယ်နေရာမှာပါတော့ဆိုလို့ရှိရင်ပစ္စည်းတွေနဲ့ပတ်သက်ပြီးအထက်ကရာတွေမှာဖွင့်ဆိုထားတာရှိတယ်ပစ္စည်းတွေပါပိုင်ရှင်အစ်စ်ကဘုရားတဲ့ဘုရားကခွင့်ပြုလို့တို့သုံးလို့ရတာအဲ့တော့ဘုရားကျေးဇူးပဲကျောင်းကြီးကောင်းကောင်းမနေရတာလေဘုရားကျေးဇူးပဲနော်အဝတ်စားတသက်ရဲ့ဝါရလေဘုရားကျေးဇူးပဲဝါဝလေးနင်းစားရလေဘုရားကျေးဇူးပဲဘယ်လိုဆက်ဆက်ဘုရားလူရမယ်လို့ခေါ်တာလို့လူကြတာလေအဲ့တော့ကိုပစ္စည်းဆိုတာမရှိဘူးထို့သုံးတာဘုရားပစ္စည်းပဲအဲ့တော့ဘုရားသခင်ကျေးဇူးတင်တယ်ဆိုတာအဲ့ဒီအတွေ့လေးကထေရဝါဒဒီပိဋကစာပေမှာလည်းရှိတယ်ဒါပေမဲ့မတွေးကြဘူးသိပြီတော့ခရစ်ယာန်တွေကျတော့ပါဠိရဘုရားသခင်ကျေးဇူးပဲနော်အဲ့တော့ဗုဒ္ဓဘာသာမှာအဲ့ဒါမရှိဘူးလားဆိုရှိတယ်အဲ့တော့ပရပฏิပတ္တမေစီဝိကာတို့ရဲ့နေ့စဉ်ဘဝစာဝနေဟာလူတန်းတဲ့တရားဓမ္မတွေပေါ်မှာဆက်ဆက်နေတာဖြစ်လို့ကိုယ်ပိုင်နဲ့နေကြတာမဟုတ်ဘူးအများကိုမိကိုပြီးတော့သက်မွေးရတယ်ဆိုတာကိုစဉ်းစားပါအဲ့ဒါစဉ်းစားလို့ရှိရင်ဘာဖြစ်လို့ဆိုလို့ရှိရင်အဲ့လိုစဉ်းစားလိုက်ရင်မာနဆိုတာဖြစ်တော့လောဘဆိုတာရောကြတော့နော်ကိုယ်ဝါကိုတို့ကသူများပြီးခက်ကြမ်းကြမ်းပြောရင်သူများပြီးမှကြွေးရမယ်သူများပြီးလို့သူများကြွေးလို့စားရတဲ့ဘဝအဲ့ဒီအိဗယ်ပဲတူတူပဲပရပฏิပတ္တာသူပြီးမှတို့စားရမယ်သူကြွေးမှတို့စားရမယ်သူပြီးမှတို့ရမယ်အဲ့စိတ်ဓာတ်ကိုမွေးပါဒါဟာကိုယ်အတွက်ကောင်းကျိုးချမ်းသာရနိုင်တဲ့စိတ်ဓာတ်ပဲဖြစ်တယ်ပေါ့နော်အဲ့ဒီနှစ်ခုဟာကိုယ့်ရဲ့ရင်ထဲမှာဖြစ်တဲ့လောဘဒေါသမာနတွေကိုလျှော့ချသွားနိုင်ငါဟာရုပ်ပုံဖြစ်ထားတယ်အဝတ်စားလည်းဖြစ်ထားတယ်ငါမှာအလှပါဆိုတာမရှိဘူးနော်ပုံဖြစ်ထားတဲ့ဘဝမှာငါနေတာဖြစ်တယ်မာနတွေမရှိတော့ငါဟာသူများပေါ်မှာမိခိုပြီးတော့စားရတယ်ဆိုတော့ပစ္စည်းမာနလည်းမရှိတော့မာနတွေကိုချိုးတာအဓိကအဲ့ဒါပဲမြတ်စွာဘုရားဒုက္ခပေးနေတာကအဲ့ဒီမာနဒုက္ခပေးလောဘတို့ဒေါသတို့မာနတို့အဲ့ဒါတွေဒုက္ခပေးအဲ့ဒါကိုချိုးတာအဲ့ဒါချိုးတာကိုယ်တွေးနဲ့ကိုချိုးတာဖို့လို့တယ်ကိုနှိပ်ကွက်ပေးတယ်နှိပ်ကွက်တာလူတစ်ကိုယ်လုံးကိုနှိပ်ကွက်တာမဟုတ်ဘူးဖြစ်ပေါ်လာမဲ့ဘဝပေါ်မှာဖြစ်ပေါ်လာမဲ့လောဘကိုနှိပ်ကွက်တာဒေါသကိုနှိပ်ကွက်တာမဟုတ်နှိပ်ကွက်ရမယ်ဆရာသမားတွေကဆုံးမတဲ့အခါလဲငါတို့ကိုနှိပ်ကွက်တယ်လို့မအောင်မိနဲ့ငါရင်ထဲမှာဖြစ်တဲ့လောဘကိုငါဆရာကနှိပ်ကွက်တာငါနှိပ်ကွက်တာမဟုတ်ဘူးလို့အောင်မိကလေးတွေအဲ့ဒါတတိထားနော်ဆရာကဆူတယ်မှန်တယ်ဆိုလို့ရှိရင်ငါနှိပ်ကွက်တာမဟုတ်ဘူးငါတဏ္ဍာဖြစ်တဲ့မတော်လောဘမတော်ဒေါသနော်မသိတဲ့အသိဉာဏ်တွေကိုပျောက်အောင်လုပ်ပေးတာမသိတဲ့မောဟတွေကိုပျောက်အောင်အဲ့တော့ဆရာကနှိပ်ကွက်တာကိလေသာကိုနှိပ်ကွက်တာလူကိုနှိပ်တတ်တာမဟုတ်ရိုက်တဲ့ဆိုတော့ပဲငါမှတ်လောက်အောင်လုပ်ပေးတယ်လို့သာမှတ်နော်အဲ့တော့ကိုလည်းဆုံးမကိုဆုံးမတယ်ဆိုတာအခုပြောတဲ့ဝေဝနိယမိအစ္စုပကတောပရပฏิပတ္တမိစီဝိကာဒီနှစ်ခုကကိုယ်တဏ္ဍမှာဖြစ်တဲ့လောဘဒေါသမာနတွေကိုလျှော့ချဖို့လုပ်တာအဲ့ဒါကိုစာပေကျမ်းကမှာပါပြေတော့ဆိုအထူးသဖြင့်အဲ့ဒါရေးလေးရှိတာထေရဂါထာအထက်ကထာထေရီဂါထာအထက်ကထာတော့ရေးလေးရှိတယ်ပါတော့ဆိုရင်အင်ကုတံကတဝါဆိုတဲ့စကားလုံးပါတယ်နော်အဲ့တော့စာဖတ်ကြည့်ကြတွေ့လိမ့်မယ်အင်ကုတံကတဝါအင်ကုတဆိုတာဆင်ကိုထိန်းတဲ့ချွန်းဆင်ကြီးကိုထိန်းနေလို့ရှိရင်ချွန်းထက်နေတဲ့အကောက်ကလေးချွန်းလေးနဲ့ပဲထိန်းတာဆင်ကြီးဟာဘလောက်ဆိုးသွမ်း
နေရနာကနှအုံရင်းကိုအဲ့ဒီချွန်းနဲ့ချိတ်ထားရင်မလှုပ်နိုင်တော့နော်အဲ့ဒါကိုညှိညွှန်းတာအင်ကုတံကတ္တဝါမြတ်စွာဘုရားရဲ့ဆုံးမကိုချွန်းတဲ့ဖွဲအသုံးချပြီးတော့ကိုယ်စိတ်ကိုထိန်းတာဆင်းကစိတ်ကပုံရတဲ့ဆင်းနဲ့တူတယ်တောင်းညံ့တယ်လူတွေရဲ့စိတ်ကတောင်းညံ့တယ်ဆိုတာကိလေသာတောင်းညံ့တာကိလေသာနဲ့တွဲလာရင်စိတ်ကတောင်းညံ့တယ်ဘယ်သူမှပို့ပထားဘူးဆရာလည်းပြန်ပြောခြင်းပြောမှာပဲကြီးတဲ့ပုဂ္ဂိုလ်တဲ့ဒိဋ္ဌာမှာမဟုတ်ဘူးအဲ့ကြရင်ဘာလို့အောင်ခုဘုရားဟောတဲ့တရားကိုခေါင်းထဲမှာထည့်ပြီးတော့ချွန်းတဲ့ဖွဲအသုံးချပြီးမရိုင်းတဲ့စိတ်ကိုနှိပ်ကွက်ရအဲ့ဒါပြောတာအင်ကုတံကတ္တဝါချွန်းအနေနဲ့ထားပြီးတော့ကိုယ်စိတ်ကိုစိတ်ဆင်ရိုင်းကိုထိန်းချုပ်ပါလို့ပြောတာမထိန်းချုပ်ရင်ဘယ်သူမှမကောင်းဘူးပုံမှန်အပြင်ကောင်းတာမဟုတ်ဘူးနော်မထိန်းချုပ်နိုင်ရင်မကောင်းဘူးဘုန်းကြီးဘဝသီလရှင်ဘဝဆိုတာတန်ဝရဆိုတာရှိရတယ်စောင့်စီမှုစောင့်စီရမယ်မစောင့်စီရင်မကောင်းဘူးအဲ့တော့အခုဒီနှစ်ချက်ရပါပြီနောက်တစ်ချက်ကဘာလို့ဆိုရင်အဲ့ဒါပို့ရေးကြည့်လာဒါကိုရှိပိုင်းကထိမ့်သိမ့်တာနောက်ပိုင်းကဘာလို့ဆိုအညောမိအကပောကရဏီယောတခြားအပြုအမူအညောအကပောဆိုတခြားအမူရာဆိုတခြားအမူရာဆိုပဲဟောပြောတာလူတွေရဲ့အမူအရာအရက်ထဲမှာနေကြတဲ့မိသားစုဘဝမှာနေကြတဲ့လူဘိုးကြောင့်ရဲ့အမူအရာဟိုအပါရခံထားတာနော်အဲ့ဒါတွေနဲ့မတူတဲ့အမူအရာကိုငါတို့လိုရမယ်အပြုအမူအပြောဆိုလိုတဲ့အတိတ်ပဲကစကားပြောရင်လူမဆန်သေးနဲ့ဟိုအရက်ထဲမှာနေတဲ့လူတွေလို့မပြောနဲ့လုံးလို့ရှိရင်လည်းအရက်ထဲမှာနေတဲ့လူတွေလို့မလုံးနဲ့ပို့ပြီးတော့ရင်ကြည့်ရမယ်တိမ်မွေးရမယ်ငြိမ်သက်ရမယ်မတောင်းကြရဘူးလို့ပြောတယ်တလောတော့က YouTube ထဲမှာတိရရှိတွေပုံပြီးကာလာတွေ့တယ်နော်ဖရာတိုင်းမှလည်းမသိဘူးဖရာမှတော့မသိဘူးတွေ့ကြလားမသိဘူးဘုံရဲ့ခံယူချက်ကဘာလို့ဆိုရင်မသိတဲ့နာမရှိဘူးမလုပ်တဲ့နာနဲ့မပြောတဲ့နာပဲရှိတယ်သိတာအကုန်လုံးသိရမယ်ဘာဖြစ်နေတယ်ဆိုတာသိအောင်ဘုံတို့တော့ကြည်တာအကုန်လုံးကြည်တာဟုတ်လို့ကြည်တာမဟုတ်ဘူးနော်အဲ့ကြည်လိုက်လို့ရှိရင်မဟုတ်တဲ့တွေတွေ့တယ်နော်သိအောင်တော့ကြည်ရတယ်ကြည်ပြီးတော့လိုက်မလုပ်ဘူးအဲ့တော့ဒီတခွန်းကိုမှတ်ထားလောကကြီးမှာကောင်းတာလည်းသိတဲ့နဲ့မကောင်းတာလည်းသိတဲ့နဲ့မသိတဲ့နာဆိုတာမရှိဘူးအလုံးဟာသိတဲ့နဲ့နော်တို့တော့မပြောတဲ့နာရှိတယ်မလုပ်တဲ့နာရှိတယ်မြတ်စွာဘုရားရဲ့သဗ္ဗညုတဉာဏ်ဆိုတာသိတယ်မဟုတ်လားသဗ္ဗညုတဉာဏ်ဆိုတာအလုံးကိုသိတာလေအလုံးဆိုတာဘာလို့မကောင်းတာလည်းသိတာပဲကောင်းတာလည်းသိတခါတော့ကဒီကာမဏိတန်ယုတ်မှာတက္ကတယောက်ကပါတတိကာမဏိဓမ္မရဲ့ပါတတိမှာတက္ကတယောက်ကလာလျှောက်တယ်အရှင်ဘုရားတပည့်တော်ကမဆွဆွဲလို့ပါဘူးလေအရှင်ဘုရားကိုပြောတာယံဂေါရမအမာယမျက်လက်အတက်ကိုသိတယ်လို့ပြောတယ်တဲ့အဲ့ဒါတပည့်တော်တော့မဆွဆွဲလို့ပါဘူးအဲ့ဒီစကားဟုတ်ပါသလားဆိုဟုတ်တာပေါ့တယ်ပြန်ထောက်ပြန်နော်မာယအတက်ကိုမျက်လက်အတက်ကိုယံဂေါရမသိတယ်ဆိုဟုတ်တယ်သိတယ်ဒါဖြင့်ကိုတော်မျက်လက်သမားကြီးပေါ့အဲ့ဒီမှာမြတ်စွာဘုရားရှင်းပြတာတိရနဲ့လှုပ်တာမတူဘူးလေအဲ့တော့သူ့ကိုပြန်မေးလိုက်တယ်မင်းဒီပါတတိဒေသမှာရှိတဲ့လူဆိုးသခိုးတွေသိလားလမ်ဘဆုလကဆိုသပင်းရှိထားပြီးတော့သိုးသွားနေတဲ့ကောင်လေးရှိတယ်အဲ့ဒီလားအဲ့သိုးသွားနေတဲ့ကောင်လေးအရှင်ဘုရင်ကမွေးထားတာသခိုးတွေများတွေထင်းရအောင်လို့မွေးထားလမ်ဘဆုလကသပင်းရှိနဲ့ဘုရင်မွေးထားတဲ့ကောင်လေးအဲ့ဒီကောင်လေးကအတော်ဆိုးတဲ့ကောင်လေးနော်ဘုရင်မျက်နှာအာနာကိုယူပြီးတော့သူလှုပ်ချင်တယ်လို့လူဆိုးတွေဆိုတာမင်းသိလားအသိတာပေါ့ဗျာဒါပြင်မင်းနဲ့လူဆိုးလားအဲ့တခုမှပြန်ပြန်ဟာအရှင်ဗျာသိတာနဲ့ပဲလူဆိုးပြောအဲ့လိုဆိုရင်မင်းငါမာယာသိတာနဲ့ငါမျက်တဲ့ဆရာကြီးတို့ငါပဲလို့တို့ပြောလို့ရမှာတော့အဲ့ဒီလိုဖြည့်ရှင်းတာအဲ့ဒီတုတ်တန်ရှိတယ်မြတ်စွာဘုရားရဲ့အဆုံးအမစကားတွေမှာဘဝနေနည်းတွေများစွာရှိတယ်အတူယူစရာတွေ
နော်အတူယူကြတယ်အဲ့ဒီတော့အဲ့ဒါကြောင့်မို့ကောက်ချက်ချတာလောကကြီးမှာကောင်းတာလည်းသိရမယ်မကောင်းတာလည်းသိရမယ်မသိတဲ့အကြောင်းအရာဆိုတာမရှိဘူးဒါပေမဲ့လို့ဆရာလေးပေါ့စားတွေကသူဆရာမသိစေနဲ့ဆရာကြီးမသိစေနဲ့ဆိုတာမျိုးတွေရှိတယ်လေဘုန်းကြီးမသိစေနဲ့ဆရာတော်မသိစေနဲ့ဆိုဟောကြတယ်လေဘယ်သူမသိစေနဲ့မသိတော့ပြောလို့မရဘူးပေါ့နော်အဲ့တော့လောကကြီးမှာမသိတဲ့နာဆိုတာမရှိဘူးမပြောတဲ့နာနဲ့မလုပ်တဲ့နာပဲရှိတယ်အဲ့ဒါပဲရှိတယ်မြတ်စွာဘုရားဟာသိတိုင်းပြောတာမဟုတ်ဘူးသိတိုင်းလုပ်တာမဟုတ်ဘူးသိတာအကုန်သိတယ်အဲ့ဒါကိုကြည့်ပြီးတော့ကိုယ့်အကုန်မှတတ်တာငါတို့ဟာသိတဲ့သိလိုက်တာတွေအကုန်သိရမယ်ရှားဝတ္တကံညည်ရန်တာဝတ္တကံညာဏံဆိုတာသိတဲ့သိလိုက်တာတွေအကုန်သိတော့ပြောတာနော်ညာနဲ့အဲ့တော့ဟုတ်ပြီအညောမေအကပောကရဏီယောဆိုတာသူများနဲ့မတူတဲ့အမှုရာနဲ့နေရဆရာလေးဆိုတာသွားလေအိန္ဒိယရနော်နေလေအိန္ဒိယရစကားပြောလေအိန္ဒိယရသိက္ခာရှိရှိပြောတတ်ဘူးဒါတွေကလေ့ကျင့်ရမှာဖြစ်တယ်အဲ့ဒါကိုပြောတာအညောမေအကပောကရဏီယောဒီသုံးခုတွေပဲအဲ့ဒီသုံးခုတွေမှာအညောမေအကပောကရဏီယောကဆုဆိုင်အတိနဲ့ပို့လိုက်ကျန်တာကကိုယ်ရေးကိုယ်တာစဉ်းစားကိုယ့်ဘဝကိုစဉ်းစားငါရုပ်ဖြစ်ထားတယ်နော်ဖြည့်စည်တာတဲ့ကိုယ်ဝယ်ရတယ်မမနာတွေမထားနဲ့နောက်တစ်ခုကငါသီလရှင်ဖြစ်တယ်သီလရှင်လို့နေမယ်မြတ်စွာဘုရားတပည့်တော်ဖြစ်သည့်အတွက်ကြောင့်တပည့်တော်အကုန်သိက္ခာနဲ့နေမယ်နော်ကိုယ်ဂုဏ်ယူပြီးတော့မြတ်စွာဘုရားကျင့်တဲ့အဲ့ဒီသုံးချက်ကသမဏတေညာလို့ခေါ်တယ်ဒါကဘုန်းကြီးတွေလည်းဒီတိုင်းပဲကိုရင်တွေလည်းဒီတိုင်းပဲဆရာလေးတွေလည်းဒီတိုင်းပဲအဲ့ဒီအချက်သုံးချက်တိုင်းလိုက်နာနိုင်မယ်ဆိုရင်ရည်ပြည့်စုံမြတ်စွာဘုရားကဒါလိုက်နာနိုင်လို့ရှိရင်ဘယ်လိုအကျိုးရှိလဲဆိုမြတ်စွာဘုရားဟောပြတယ်သမဏတေညာရှိသည့်အတွက်ကြောင့်သီလတွေပို့ပြီးတော့လုံခြုံလာမယ်လောဘကြီးတာတွေမရှိတော့ဘူးတဲ့ဒေါသကြီးတာတွေမရှိတော့ဘူးမမနာတွေမဖြစ်တော့ဘူးတဲ့ထီတွေးတာကနေရှော့ချလိုက်တာနော်ထီအတွေးပဲတွေးပါတွေးရင်သီလပို့ပြီးတော့ထိမ့်သိမ့်လာမယ်လောဘကြီးတာကိုရှော့ချမယ်ဒေါသကြီးတာကိုဖယ်ရှားနိုင်မယ်မာနကြီးတာမရှိတော့ဘူးအစာအာဟာရနဲ့ပတ်သက်လာပြီးပညာနဲ့စတတ်လာမယ်နော်နောက်ဆုံးမှာကိုယ်ဘဝကိုတမိုးထားပြီးတော့မကောင်းတာတွေဖယ်ရှားဖို့ကောင်းတာတွေကိုပြည့်စုံဖို့ကြိုးစားအထောက်မှုဆိုတဲ့လုံလောက်တွေဖြစ်မယ်အဲ့လိုဟောထားတာမြတ်စွာဘုရားနော်အဲ့လိုဟောထားတော့ဒီသမဏတေညာသုံးခုထားလိုက်တဲ့ဖြင့်ကောင်းကျိုးချမ်းသာတွေရလာမှာနော်သီလနဲ့ပြည့်စုံမယ်လောဘမကြီးဘူးဒေါသမကြီးဘူးမာနမကြီးဘူးအစာအစာနဲ့ပတ်သက်လာပြီးတော့ကိုယ်ကိုလုံခြုံထိမ့်သိမ့်သွားတတ်တယ်နော်နောက်တစ်ခါဒီကြိုးစားအထောက်မှုတွေဖြစ်လာမယ်တတိတရားတွေပိုကောင်းလာမယ်ဟောအဲ့ဒါကြောင့်လို့ဒီကနေ့ဩဝါဒအနေနဲ့ပြည့်စုံအောင်ထပ်ပြီးတော့လည်းဖတ်ဖို့အဲ့သုတ်တန်ရှိတယ်အင်္ဂုတ္တတွေမှာသမဏတေညာသုတ်ဆိုတာရှိတယ်အဲ့ဒါက3ချက်ရှားရှိလာတဲ့အကျိုးက9ချက်ပေါင်းလိုက်ရင်10ချက်နော်အထက်ကရာမှာကျတော့ဘယ်လိုပဲစဉ်းစားလိုက်တာအဓိကမမနာကိုချဖို့လောဘကိုချဖို့ဒေါသကိုချဖို့အဲ့ဒါတွေရောကြသွားစေနိုင်တယ်လို့ဒီလိုရေးတာအဲ့ဒါကြောင့်မို့လို့ယခုလိုကြုံကြိုက်တဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမအောက်မှာအတူတကွနေထိုင်ကြည်ပြညာတဲ့မိသားစုမောင်နှမဒီကိုမောင်နှမအရင်တစ်ဖွဲ့ဖြစ်တဲ့ဘုရားရဲ့တပည့်တော်တွေကြုံတွေ့တဲ့အခါမှာမြတ်စွာဘုရားရဲ့အဆုံးအမကိုလိုက်ရကြပါစို့လို့တိုက်တွန်းရင်းဩဝါဒစကားကိုဒီကိုချုပ်ပါတယ်ရှိတဲ့ချာကဲရတဲ့ချာနော်ကဲအလုံးစုလိုက်ရှင်ဖေယယာရီတော်တို့သည်ယာရီယာတို့သည်ဝါကြကာလ
အခါသမယဝေ ခါသမယဝေ တူတူနေထိုင်ကြရ၌အပြစ်မကင်းသောပြောဆိုပြုလုပ်မှုများဖြစ်ပေါ်လာသည်ရှိသောထိုအပြစ်တို့မှာလွတ်မြောက်ပါရန်ရှိတန်ကြလေစုပေါင်းညီညာကာရဝပြုခြင်းကုသိုလ်ခြင်း ပူဇော်ခြင်း လူတော်မင်္ဂလာကိုပြုလုပ်ကြပါကုန်၏ ပြုလုပ်ကြပါ ယနေ့ယခု ယနေ့ အထုပ်ပြုလုပ်ရသောဤမြတ်ကောင်းမှုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှု၏ဘုရားကကိုအပြည့်အဖဖို့ဖွာဆွေမျိုးညာတိတို့အားကုသိုလ်အမြတ်ဝေငှပါကုန်၏တပည့်တော်တို့နေထိုင်ရာကျောင်းသင်္ကန်းအသီးသီးတို့၌ရှိကြကုန်သောနတ်အပေါင်းတို့အားကုသိုလ်အမြတ်ဝေငှပါကုန်၏စကိုင်းတောင်ယုံမေဟောတောင်ယုံတောင်ယုံတတရားစေတီပထိုးတို့၌စောင့်ကြ၍နေကြသောနတ်ပေါင်းတို့အားကုသိုလ်အမြတ်ဝေငှပါကုန်၏အာသနာတော်ဆောင်းနှံလောကဆောင်းနှံတို့အားကုသိုလ်အမြတ်ဝေငှပါကုန်၏သဘောရယုံကြောင်း၌ရေတော်တော်မူကြသောအငါတော်ရှင်မြတ်တို့အားဆန်းစေပညာရေးပရိသတ်တို့ကိုစိုက်ပြုလှူဒန်းခြင်းကုသိုလ်ကောင်းမှု၏ဘုရားကကိုလောကသားတို့အလုံးတွေဝိမြတ်ပါကုန်၏ဤကုသိုလ်ကောင်းမှု၏ဘုရားကကိုဆရာရှိဝါမြောက်ကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖြာချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်း ရဟသေကုန်လေတိသာကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်လောသာဓု